ကြကြရေမောခြင်းကစိတ်ရှင်လာစေပြီးစိတ်ပြည့်စုံမှုတွေကိုရောက်ချပြီလို့တစ်ခါကြီးတိုင်းအသက်တည့်ရပူရှိတယ်ဆိုတဲ့ဆူယိုစကားရှိလာတယ်မို့လားခင်ဗျာတစ်ချိန်လုံးရေဒီယိုနားထောင်နေတာဘဝတိုးတက်ရအောင်ဘာတစ်ခုမှမလုပ်ဘူးအမေကလည်းကို့တမီးလေးဘာဖြစ်ချင်လဲကြမမေးဘဲနဲ့အမေဖြစ်ချင်တာပဲလုပ်ခိုင်းနေရအောင်တမီးမှမလုပ်ချင်တာတော်တာရှင်တို့မျိုးလုံးလေးတွေမိထားလိုက်ပါမျိုးလုံးမိမထားဘူးဆိုရင်လေစကလုံးတွေကမြင်ကွင်းနေစီပြောင်းလဲသွားနိုင်တဲ့အနေအထားတိစိတ်ကိုလွတ်ချထားလိုက်ပါမင်းမလုပ်လေရှူအရညာပတ်လက်လေကျွန်တော်ခဏလောက်ပြီးလို့ရမယ်လုံးသားကိုတို့ဝင်လာမှပဲဒီအစီအစဉ်ကိုအပတ်တိုင်းနားထောင်ကြည့်နေတော့လေ။ဟိုကျမတို့သမီးလေးကိုလွမ်းစရာဒါပဲရှိတာလေ။မင်းနောက်ကြောင်းနေ။မင်းအကြက်ကန်လို့မင်းချင်းကြောင်းလို့မင်းအဆင်ပြေမယ်ထင်ရင်လေ။မင်းတက်မအောင်ရလိမ့်မယ်။သူကကိုရှိန်းနဲ့ဒီထက်ပို့ပြီးတော့ဆက်နွယ်ဖို့အစီအစဉ်ရှိပါ။ဆက်နွယ်လို့လည်းမရပါဘူး။မင်းမသိနိုင်နေ။နေရတွေ့တယ်။မေဘိုကန်